အင်းကြီးနိုင်ငံတွေဖြစ်တဲ့တရုတ်နဲ့အိန္ဒိယနိုင်ငံတွေရဲ့အားပြိုင်မှုတွေကြောင့်ယခု2023-2024ဘဏ္ဍာနှစ်မှာမြန်မာနိုင်ငံကိုအဲ့ဒီနိုင်ငံတွေကနေရင်းနှီးမြှုပ်နှံမှုတွေကပုံမဝေရောက်လာနိုင်တယ်လို့စီးပွားရေးပညာရှင်တွေနဲ့လုပ်ငန်းရှင်တွေကသုံးသပ်နေကြပါတယ်။လက်ရှိမှာမြန်မာနိုင်ငံကိုတရုတ်နိုင်ငံ UNAN ပြည်နယ်ရဲ့ထိပ်ပိုင်းကောင်းဆောင်နဲ့အိန္ဒိယနိုင်ငံကတာမတ်တို့မြန်မာနိုင်ငံလာရောက်ခဲ့ကြတဲ့အတွက်ကုန်တွေရဲ့နဲ့ရင်းနှီးမြှုပ်နှံမှုတွေထပ်တိုးလှုပ်ဆောင်လာနိုင်တယ်လို့စီးပွားရေးလေ့လာသုံးသပ်သူဦးတက်စောက CRI ဒိန်းဌာနကပြောပါတယ်။ဒီတော့ကလာသွားတဲ့ UNAN ပြည်နယ်ရဲ့ဒုတိယဦးတာလားအဲလာပါပြီးတဲ့နောက်ပိုင်းမှာတော့ဒါတော့နည်းနည်းပြီးတော့ဆရာတို့ညင်းနေစီဝါရီကတော့ချိုးပြေပြီးတော့လာလိမ့်မယ်လို့ညင်းနေ။ဘာလို့လဲဆိုတော့ဟိုစိတ်ပိုင်းမဲ့လုံးမှာအိမ်ဘက်ဘက်ပိုင်းမဲ့လုံးမှာလာတော့ဆရာတို့ရောဒါမြင်တော့တော့များပြီပေါ့နော်။ဒါပေမဲ့နိုင်ငံတော်တခါတော့နည်းနည်းလေးအခြေအနေကောင်းလာတယ်လို့ဆရာတို့ညင်းနေပေါ့နော်။အိမ်ကြီးချင်းနိုင်ငံပြင်းချင်းသူတို့ကလည်းကြောက်ရတဲ့ပါဝါပြိုင်နေအောင်။နော်တရုတ်တော်လာတာပဲငါလည်းအားကြောင်ပါသူတို့ဟိုတလောကကြားတယ်မလားကိုကိုကျော်ကိစ္စကိုယ်ရင်းရိစားနဲ့ပတ်သက်ပြီးတော့ဒါတော့ချင်းရတော့ဒရင်းမှာအိန္ဒိယအရင်ဆိုရင်လေအဲတရုတ်ကြီးဝင်လာပါအရင်ဆိုရင်တရုတ်ကြီးဝင်လာပါအရင်ဆိုရင်တော့ဘာလို့သူကလည်းကာပါတော့လုံးမှာပဲလေအဲတော့ဘာကြီးနဲ့ဘယ်လိုပြောဆောင်ရမလဲဆိုတော့တတော်ပဲကြည့်တယ်ဒရင်းသုံးရက်ကိုဆရာတို့တုံးသက်တယ်တရေတည်းပဲတခါတော့ကြားလဲလာတယ်အဲနောက်တခါကျတော့အင်းတရုတ်ကလည်းလာတယ်အရင်ကအိန္ဒိယတာမကလည်းဦးကြီးနဲ့ပတ်တည်တယ်နော်အဲ့ဒါကြီးကြီးကြီးပြီးတော့ခြေရှုပ်နေတာပေါ့နော်ပြည်ထောင်စုမက်လာကရန်ကုန်တိုင်းဒေသကြီးအတွင်းမြန်မာနိုင်ငံသားယင်းနှမြုံနှမှုနှစ်ခုနဲ့နိုင်ငံသားယင်းနှမြုံနှမှု၉ခုကိုခုပြုခဲ့တယ်လို့သိရပါတယ်။အဲ့ဒီလုပ်ငန်းတွေကစက်မှုကုန်ထုတ်လုပ်ငန်း၊စားသောက်ကုန်ထုတ်လုပ်ငန်းနဲ့ CMB လက်ခစားအထည်ချုပ်လုပ်ငန်းတွေဖြစ်ပါတယ်။အလားတူပြည်ထောင်စုနှစ်တွေကခုပြုပေးထားခဲ့တဲ့ယင်းနှမြုံနှမှုလုပ်ငန်းတွေကလည်းဝင်ရောက်လာမှာဖြစ်တယ်လို့အမည်မပေါ်လို့တဲ့စီးပွားရေးပညာရှင်တို့က CNI ဒိန်းထဏာကိုပြောပါတယ်။မနေ့ကကဒီအပြုလုပ်ထားတဲ့ဟာတွေရတော့နောက်ထပ်ဝင်လာဖို့ရတော့ရှိပါတယ်။ဒါပေမဲ့အဲ့ဒါလည်းသူကဘယ်တော့ဝင်လာမယ်ဆိုရယ်ဟိုဟာကာလအတိကြတော့မရှိဘူးပေါ့။ဒါသူကတော့အချိန်ကြီးကြည့်ပြီးတော့ဟောဝင်လာမယ်သဘောမျိုးပါ။အဲလောလောဆယ်နေထားတော့အတိအတိုင်းဆိုရင်အနောက်နိုင်ငံတွေကတော့ဝင်လာဖို့မရှိဘူး။မရှိဘူး။လာရင်သူကတရုတ်နဲ့ပဲရှားတယ်။အခုလောလောဆယ်ကိုသူလက်မှတ်ထိုးသွားကြတယ်ဒီနေ့တော့ထားရလို့ရတယ်။တရုတ်နဲ့ပဲရှားတယ်ဘောဟာဘောအတကယ်လက်တွေဆွဲလာအောင်တဲ့ဘောရှိတယ်။အိန္ဒိယကတခြားဟာတော့ဟောလောဆယ်မမြင်သေးဘူးဒါပေမဲ့အရင်လောက်ရတဲ့ဒီကရတန်အစီမံကိန်းတော့သူဆက်ပြီးတော့လုပ်နေတယ်။လက်တော်မှာမြန်မာနိုင်ငံအတွင်းကိုရုရှားနဲ့တရုတ်နိုင်ငံတို့ကလက်ဆက်ဆွဲအင်ကန်နာလေကြောင်းလိုင်းနဲ့ခီးတွားလုပ်ငန်းတွေမှာဝင်ရောက်လျက်ရှိတာကိုတွေ့ရှိရပါတယ်။အာဆီယံဒေသတွင်းနိုင်ငံတွေအနေနဲ့လည်းမြန်မာနိုင်ငံပေါ်ထားတဲ့သဘောထားတွေတိမမှုတွေရောကြလာပြီးဖြစ်တဲ့အတွက်အာဆီယံနိုင်ငံတွင်းကလည်းယင်းနှမြုံနှံမှုတွေလည်းဝင်ရောက်လာနိုင်တယ်လို့စီးပွားရေးလုပ်ငန်းရှင်တွေကသုံးသပ်ကြပါတယ်။လက်ရှိမြန်မာနိုင်ငံမှာလက်ဆက်မီအလုံးလောက်မရရှိတဲ့အခြေအနေနဲ့ရင်ဆိုင်နေရပါတယ်။